ကလေးတို့၏အခန်းဆုံးမှာတော့ဘဝပုဒ်တိမှတ်ပွဲစကားဘုံပုံမြင်လေးတွေကိုသင်ကြားရမယ်ပထမဦးဆုံးအနေနဲ့ဖုံပြောခြင်းနဲ့မိမိကစပြီးတော့ပြောတယ်နော်ဟယ်လိုကောင်းမြတ်တို့အင်္ဂါပါလားခမညာကောင်းမြတ်ဤမိခင်ဟုတ်ပါတယ်ဒေါ်လေးကသူ့အမိပါအခုစတာဘသူပါလဲကွယ်မိမိသားကသူ့တငယ်ချင်းမိမိပါခမညာဒီနေ့သူเจ้าမတက်လို့သူ့ကိုပြောပြပြောเสียရရှိလို့ပါကောင်းမြတ်ဤမိခင်ဩဟုတ်လားသူနေမကောင်းလို့เจ้าမတက်နိုင်တာပါသားကိုขอပေးမယ်เนาะဟုတ်ပြီမိမိကကောင်းမြတ်တို့အိမ်ကိုဖုံးဆက်တာဖုံးဆက်တဲ့အခါမှာတစ်ဖက်ကဘယ်သူပဲဝါမမ်းမသိဘူးရင်းရင်းကြည်ကြည်ပြောရတယ်ကောင်းမြတ်တို့အိမ်ကပါလာခမညာလို့ပြောလိုက်တယ်ဒီချိန်မှာကောင်းမြတ်ရဲ့မိခင်ကလာကင်တဲ့ဖုံးကိုဟုတ်တယ်ဒေါ်လေးကကောင်းမြတ်ရဲ့မိမိတဲ့အခုပြောနေတာဘသူပါလဲလို့ပြန်မေးလိုက်တယ်မိမိကသူကတော့မိမိဖြစ်တဲ့အကြောင်းကောင်းမြတ်ကြောက်မတက်လို့သူပြောစရာရှိရဲဆိုတဲ့အကြောင်းပေါ့ပြန်ပြောလိုက်တယ်ကောင်းမြတ်ရဲ့မိခင်ကသူနေမကောင်းလို့ကြောက်မတက်တာတဲ့ကောင်းမြတ်ကနေမကောင်းလို့ကြောက်မတက်ဘူးဆိုတဲ့အကြောင်းခေါ်ပေးပါမယ်လို့ပြောလိုက်တယ်ကောင်းမြတ်ဟယ်လိုမိမိငါပါမိမိကောင်းမြတ်နေကောင်းပြီလားကောင်းမြတ်အေးသက်သာပါလေမိမိငါမင်းကိုပြောစရာရှိတယ်လာမဲတော့ကြာနေမှာအတင်းလိုက်ပုံပြောပြိုင်ပွဲရှိတယ်အတူလေးချင်းရအောင်လို့အကြောင်းကြားတာကောင်းမြတ်ဘာပုံမြင်ပြောရမှာလဲတငယ်ချင်းမိမိဆောင်ကလေးရှိဝါပုံမြင်ကိုတရုပ်ဆောင်ပြီးပြောရမှာကွာကောင်းမြတ်ဟုတ်လားစိတ်ဝင်စားစရာပဲငါတို့တူတူလေးချင်းကြတာပေါ့ဆင်းစစ်တမတဲ့တငယ်ချင်းမိမိဒါပဲနော်ဖုံးချလိုက်တော့မယ်ဟုတ်ပြီ။ကောင်းမြတ်ရဲ့မိမိကကောင်းမြတ်ကိုခေါ်လာတော့ကောင်းမြတ်ကဖုံးကလိုက်တယ်။မိမိငါပါလို့ပြောလိုက်တာပေါ့။မိမိကကောင်းမြတ်နေမကောင်းဘူးဆိုတာသိသွားတော့နေကောင်းသွားပြီလားလို့အရင်ဆုံးမေးလိုက်တယ်။ကောင်းမြတ်ကသက်သာပါတယ်တဲ့။မိမိကဆက်ပြီးတော့ပြောပါတယ်။လာမယ့်တောက်ကြနေ့မှာအတင်းလိုက်ပုံပြောပြန်ပွဲရှိလို့အတူလေးချင်းမလို့အကြောင်းကြားတာပါတဲ့။ဒါနဲ့ကောင်းမြတ်ကဘာပုံမြင်ပြောရမှာလဲတဲ့။ပြန်မေးလိုက်တာပေါ့။မိမိကကောင်းလေးရှိဝါပုံမြင်ကိုတရုတ်ဆောင်ပြီးပြောရမှာတဲ့ကောင်းမြတ်ကစိတ်ဝင်စားစရာကောင်းနေတော့အတူလေးချင်းကြမယ်လို့ပြောတယ်သူเจ้าမတက်တာကိုအကြောင်းကြားပြီးတဲ့တငယ်ချင်းကိုကျေးဇူးတင်ကြောင်းပြောပြီးတယ်ပြောလိုက်တယ်ဒါနဲ့မင်းမင်းကလည်းသူပြောချင်တာပြောပြီးပြီဖြစ်တဲ့အတွက်ကြောင့်ဖုန်းချလိုက်တော့မယ်ဆိုပြီးတော့ဖုန်းကိုချလိုက်ကြတာပေါ့ဟုတ်ပြီနော်ဒီပုံမြင်ပါတော့ဘသူကဘသူကိုပြောတာလဲခလေးဆိုချင်းချင်းပြောကြည့်ကြရအောင်နော်ဘာအကြောင်းနေပြောတာလဲတကယ်ချင်းတွေနဲ့စကားပြောရင်ဘယ်လိုပြောရမှာလဲအခြားသူတွေနဲ့ရောဘယ်လိုပြောလို့ရသည်ကလေးပြောကြည့်ကြရအောင်တကယ်ချင်းတို့အချင်းချင်းတကယ်ချင်းအချင်းချင်းပေါ့တရားနဲ့တလားဖယ်လှယ်ပြီးတော့ပြောကြနော်နောက်တစ်ခုကောင်းစင်လေးကတော့ပုံနေမြင်ကြားနေမြင်တခါတုန်းကမောင်ဘိုးဆိုတဲ့လူငယ်လေးတယောက်ရှိတဲ့သူဟာနေ့စဉ်လဲထွန်သွားရင်လဲတော်နီးမှရှိတဲ့တောအုပ်ထဲကကြားတစ်ခေါင်နဲ့မိတ်ဆွေဖြစ်ခဲ့တဲ့ဒီနေ့တော့ကြားကမောင်ဘိုးရဲ့မင်းတို့ရွာကိုငါတစ်ခါလောက်လိုက်လေခြင်းနဲ့ကွာလို့ပြောတဲ့မောင်ဘိုးကကြားဟာရွာထဲမှာရှိတဲ့နှွားတွေကိုဝင်ဆွဲတတတည်တော့အေးပါကွာနောက်တော့ခေါ်ပါမယ်ဆိုပြီးနှစ်သိမ့်လိုက်တဲ့အဲ့ဒီညမှာပဲကြားဟာရွာတဲ့ကိုဝင်ပြီးနွားတကောင်ကိုဝင်ဆွဲသွားတဲ့ရွာသားတွေကကြားကိုထောင်ဖမ်းဘူးကြားလာရလမ်းမှာထောင်ချောက်စင်ထားလိုက်ကြတယ်ဒါကိုမောင်ပူကတီးတော့ကြားကိုဒီညရွာတဲ့ကိုမလာဖို့တတိပီးလိုက်တဲ့ကြည့်ရအောင်တခါတုန်းကမောင်ပူဆိုတဲ့လူငယ်လေးရှိတယ်သူဟာနေ့စဉ်လဲထုံသွားရင်နဲ့လဲတော်နာမှာရှိတဲ့တောအုပ်ထဲကကြားကြီးတကောင်နဲ့မိတ်ဆွေဖြစ်နေတာတဲ့မိတ်ဆွေတငယ်ချင်းဖြစ်နေတာနော်ကြားကတနေ့မှာမောင်ဖို့ကိုပြောတယ်ရွာကိုအလဲလိုက်ခြင်းနဲ့ဆိုတဲ့အကြောင်းပြောလာတယ်မောင်ဖို့ကကြားဆိုတာကအသားစားတယ်လေဒါကြောင့်ရွာထဲမှာရှိတဲ့နှွားတွေကိုဝင်ဝင်ပြီးတော့ဆွဲတာပေါ့ဒါကိုမောင်ဖို့ကတီးတော့နောက်တော့မှခေါ်မယ်ဆိုပြီးတော့ပဲနှစ်သိမ့်လိုက်တယ်ဒါပေမဲ့မရပါဘူးအဲ့ဒီညမှာပဲကြားကရွာထဲကိုဝင်ပြီးတော့နှွားကိုဆွဲတော့ဒါကိုတီးတဲ့ရွာသားတွေက
จ้าโอ้ท่องแพ้หมู่อึดจ้าลายันแลมาท่องจ้องเส้นท้าไล่จ้าเด้จั่วตาดิท่องจ้องเส้นท้าเด้ဆိုရဲ့အကြောင်းကိုမောင်ပူကတိတဲ့အခါမှာတော့จ้าကိုဒီညရွာထဲမလာဖို့တတိပေးတယ်တဲ့ဒါပေမဲ့จ้าကမောင်ပူစကားကိုနားမထောင်ပဲရွာထဲကိုဝင်လာတော့ထောင်ကျောက်မှာမိသွားတော့တာပေါ့တကယ်ချင်းဖြစ်တဲ့မောင်ပူဟာเจ้าโหมเห็นดอตะนาบีหยั่วต้าฤไม่ตีอ๋อถองจอกก็เนี่ยหลุดไปไล่ตะเตเจซุกันเนี่ยจ้าหาถองจอกก็ลุลุชินครูรมิงหางะซาผิดทวาบีมิงโกซาดอเมหลุပြောไล่ดอมาปูก็โอ้ดีหลุไม่หลุบปาเนี่ยงากะมิงโกเกเกราลิเจซุရှင်โกเมไม่เป็ดมาตินปูหลุပြောไล่ตะเตดีหลุเนี่ยยิงๆคงยิงบิดูมันเนี่ยม้าฤสุดาส่งเพ็ดไปได้มั้ยตัวโหရှာကြမယ်ဆိုပြီးထွက်လာခဲ့ကြတယ်ဟုတ်ပြီမောင်ပူကကြောက်ကိုရွာထဲမလာဖို့တတိပေးပေးမယ်ကြောက်ကရွာထဲကနောက်ကိုဝင်ဆဲတော့ထောင်းကျောင်းမှာမိသွားတာပေါ့ဒီလိုနဲ့ကြောက်ကထောင်းကျောင်းမှာမိနေတာကိုမောင်ပူကမကြည့်ရဘူးလေတကယ်ချင်းကိုသူ့တကယ်ချင်းထောင်းကျောင်းထဲမှာမိနေတော့မကြည့်ရဖဲနဲ့ရွာသားတွေမသိအောင်ထောင်းကျောင်းကနေလွတ်ပေးလိုက်တာပေါ့ထောင်ကျောက်ကလည်းလို့ကောကျေးဇူးကနဲ့ကြာကမောင်ပူကိုစားမယ်လို့တော့တာပေါ့မောင်ပူကမစားပါနဲ့မင်းအသက်ကိုငါကခဲခဲ့တာကျေးဇူးရှင်ကိုမပြစ်မှားရဘူးလို့ပြောတယ်ဒါပေမဲ့ကြာကမရဘူးလေဒါနဲ့နှစ်ယောက်သားအငြင်းခုန်ဖြစ်နေရင်းနဲ့ဘသူကမှားတယ်ဘသူကမှန်တယ်ဆိုတဲ့ဟာကိုဆုံးဖြတ်ပေးနိုင်မယ်သူကိုရှာဖို့အတွက်ထွက်လာခဲ့ကြတယ်ပထမဦးဆုံးနွားကောင်းရိုးကိုတွေ့တော့သူကငါသခင်ကငါကိုနှစ်ပါးများစွာခိုင်းခဲ့တယ်။ငါအလုံးမလုံးနိုင်တော့သူတို့ကငါကိုသတ်စာကြတယ်။ဒါကြောင့်လူဖြစ်တဲ့မောင်ပေါ်ကိုစားတဲ့နဲ့လို့ဆုံးဖြတ်ချက်ချလိုက်တယ်။မောင်ပေါ်ကကြားကိုငါကတော့မင်းသက်ကိုကယ်ခဲ့တာပါကွာ။ငါကိုမစားတင်ပါဘူး။အခြားတယောက်ကိုဆုံးဖြတ်ခိုင်းစီပါကွာလို့တောင်းပန်ပြီးညောင်မကြီးတပြင်စီကိုသွားခဲ့တယ်။ပထမဦးဆုံးမှာသူတို့နှစ်ယောက်ကဘာနဲ့တွေ့ခဲ့ရလဲ။ရွာကောင်းရိုးနဲ့တွေ့ခဲ့တာရွာကောင်းရိုးကဘာပြောသလဲဆိုတော့လူတွေကတဲ့သူ့ကိုခိုင်းကြတယ်သူ့အလုံးမလုံးနိုင်တဲ့အချင်းကြတော့သူ့ကိုသတ်စားကြတယ်ဒါကြောင့်မလို့လူဖြစ်တဲ့မောင်ပိုးကိုပဲစားစီဆိုပြီးတော့ဆုံးဖြတ်ပြလိုက်တာပေါ့ဒါပေမဲ့မောင်ပိုးကတော့ငါကတော့မင်းရဲ့အသက်ကိုကယ်ခဲ့တာမလို့မစားသင့်ဘူးနောက်ထပ်အခြားတယောက်ကိုဆုံးဖြတ်ခိုင်းအောင်မယ်ဆိုပြီးတော့ညောင်မင်းကြီးတပင်စီကိုထွက်လာကြတာပေါ့ညောင်မင်းကြီးကလည်းလူတွေကငါရိတ်ကိုခုလုံယုံမကငါအခိုင်ကိုလည်းချွေယူကြတယ်။ဒါကြောင့်မောင်ပိုကိုစားတင်တယ်လူဆုံးဖြတ်လိုက်ပြန်တဲ့။ဒီအခါမောင်ပိုကငါကိုနောက်ဆုံးခွင့်ရပေးပါကွာလို့ပြောပြီးနောက်ဆုံးတွေ့တဲ့ယုံမြညာရှင်ရှိစီမှာအဆုံးဖြတ်ခံယူတာပေါ့။ယုံမြညာရှိကသူတို့ပြောစကားကိုနားထောင်ပြီးဒီအဖြစ်ဖြစ်ကိုအဆုံးဖြတ်ပေးနိုင်ဖို့ထောက်ချောင်းမိတဲ့နေရာကိုသွားကြမယ်လာကြဆိုပြီးမောင်ပူနဲ့ကြာကိုလက်တွေ့ပြခိုင်းလိုက်တဲ့ဟုတ်ပြီဒုတိယသွားခဲ့တဲ့ညောင်မင်းကြီးကရောဘာတွေပြောသလဲတဲ့ညောင်မင်းကြီးကလူတွေကသူ့ရိတ်ကိုခိုးတယ်ခိုးယုံတော့မကဘူးတဲ့အကိုင်းတွေကိုလည်းချိုးသေးတယ်တဲ့ဒါကြောင့်မလို့လူဖြစ်တဲ့မောင်ပူကိုပဲစားတင်တယ်လို့ဆုံးဖြတ်ပြလိုက်တယ်မောင်ပူကတော့နောက်ဆုံးခွင့်ရတစ်ခုသူ့ကိုပေးပါတဲ့အခြားတအုပ်ကိုဆုံးဖြတ်စီအောင်မယ်ဆိုပြီးတော့ထွက်လာလိုက်တာယောပညာရှိတွေ့တာပေါ့ယောပညာရှိရဲ့အဆုံးဖြတ်ကိုသူတို့နှစ်ယောက်နားခံမယ်ဆိုပြီးတော့သူတို့ဖြစ်ခဲ့တဲ့အကြောင်းအရာတွေအားလုံးကိုယောပညာရှိကိုပြောပြလိုက်တာပေါ့ဒါနဲ့ယောပညာရှိကဒီအဖြစ်ဖြစ်ကြီးကိုသူအဆုံးဖြတ်ပေးနိုင်ဖို့အတွက်ထောင်ချောင်းမိခဲ့တဲ့နေရာကိုသွားကြမယ်ဆိုပြီးတော့သူတို့တွေကိုခေါ်လာခဲ့တာပေါ့ဒီတခါကြာကထောင်ချောက်ထဲကိုဝင်ပြပြီးမောင်ပိုထောင်ချောက်မောင်ပိုကထောင်ချောက်အပြင်ဘက်မှာနေပြလိုက်တဲ့ယုံမြညာရှိကမောင်ပိုကိုထောင်ချောက်အမြောင်ပက်ခိုင်းပြီးပိုနေမြေကြားနေမြေနေစေလို့အဆုံးဖြတ်ပြလိုက်တဲ့ဒီလိုနဲ့ပိုနေမြေကြားနေမြေဆိုတဲ့စကားပေါ်ပေါပေါလာခဲ့တဲ့ကွယ်ဟုတ်ပြီကြည့်အောင်ယုံမြညာရှိကသူတို့နှစ်ယောက်ကိုထောင်ချောက်မိခဲ့တဲ့နေရာကိုသွားပြီးတော့လက်တွေ့ပြခိုင်းတယ်လေကနေကြားကိုထောင်ချောက်ထဲကိုဝင်စီတာပေါ့ထောင်ချောက်ထဲကြားရောက်သွားတဲ့အချိန်မှာမောင်ပိုကိုအပြင်ဘက်ကနေနေခိုင်းပြီးတော့ထောင်ချောက်ကိုအမြန်ပစ်ခိုင်းတယ်တဲ့ဒါဆိုတော့ကျောင်းကကြားကထောင်ချောက်ထဲမှာပြန်မိသွားပြီလေ
အဲ့ချိန်ကျတော့မရောပညာရှိကပိုနေမြဲစားနေမြဲနေစေဆိုပြီးတော့ဆုံးဖြတ်ပေးလိုက်တဲ့ဒီပုံမြင်လေးကိုချီပြီးတော့ပိုနေမြဲစားနေမြဲဆိုတဲ့စကားပုံလေးကပေါ်ပေါက်လာခြင်းဖြစ်တာပေါ့ဟုတ်ပြီအခလေးချိန်ကန်းလေးတွေကိုလည်းလေ့လာကြည့်ကြရအောင်နံပါတ်1ပုံမြင်ထဲမှာစက်ဆောင်ဘယ်နှယောက်ပါတယ်လဲတဲ့ဒီအတွက်ကြည့်ရအောင်ဘယ်နှယောက်ပါတယ်လဲလို့ငါဥပါတယ်နော်မောင်ပူကြာနွားကောင်းယူညောင်ပြင်းယုံပညာရှိပေါ့နံပါတ်2ကကြားကရွာထဲကိုဘာဖြစ်လို့ဝင်လာတာလဲကြားကရွာထဲမှာမွေးထားတဲ့နွားတွေကိုဝင်ဆွဲခြင်းလို့ပေါ့နံပါတ်3မောင်ပူကြားကဘာကြောင့်စားတဲ့နေလို့ညောင်ပြင်းကြီးကဆုံးဖြတ်ပေးတာလဲညောင်ပြင်းကြီးကလူတွေကငါရဲ့ကိုခိုးလို့ရုံမကငါအကိုင်းတွေကိုလည်းခိုးယူထားတယ်ဒါကြောင့်မောင်ဘိုးကိုကြားကစားတဲ့နေလို့ဆုံးဖြတ်ရခြင်းဖြစ်တယ်တဲ့နံပါတ်4မောင်ဘိုးကိုကြားကဘာကြောင့်စားတဲ့နေလို့နွားကောင်းယူကဆုံးဖြတ်လိုက်တာလေနွားကောင်းယူကငါ့တခင်ကငါ့ကိုနှစ်ပေါင်းများစွာခိုင်းခဲ့တယ်ငါလုံးမလုံးနိုင်တော့သူတို့ကငါ့ကိုသက်စားကြတယ်ဒါကြောင့်မောင်ဘိုးကိုကြားကစားတဲ့နေလို့ဆုံးဖြတ်ရခြင်းဖြစ်ပါတယ်နံပါတ်5မှာမောင်ဘိုးကဘလို့စိတ်သဘောထားမျိုးရှိတဲ့သူလဲစဉ်းစားကြည့်ရအောင်တဲ့ဆရာမကတော့မောင်ဘိုးဆိုတာစိတ်ထားကောင်းတဲ့သူပေါ့သဘောထားကောင်းတဲ့သူပေါ့ဖြူစင်တဲ့သူပေါ့တနာတတ်တဲ့သူကိုကြီးပေးတတ်တဲ့သူလို့ပဲမြင်ပါတယ်နံပါတ်6ယုံကဘာဖြစ်လို့အဲ့ဒီလူဆုံးဖြတ်တာလဲသူ့ဆုံးဖြတ်ချက်ကိုကြားရလားယုံကမောင်ဘိုးကိုကြားရေးအစာမဖြစ်စေဖို့အတွက်ပိုနေမြဲစားနေမြဲနေစေလို့ဆုံးဖြတ်လိုက်ပါတယ်။ရုံရဲ့ဆုံးဖြတ်ချက်ကိုစိုက်ပါတယ်။နံပါတ်9ကပိုနေမြဲစားနေမြဲစကားပုံရဲ့အသေးပေကိုဖြည့်ကြည့်ပါတဲ့။ဂျေစုကန်တဲ့ကြားကိုကူညီမိတ်ကဲလို့မောင်ဘိုးဒုက္ခရောက်ရတော့တယ်။ယုံပညာရှိကကူညီပြီးဆုံးဖြတ်ပေးလိုက်လို့မောင်ဘိုးကအသက်ချမ်းသာရရှိခဲ့တယ်။ထူပုံမြင်ရကနေပြီးတော့ပုံနေမြင်စားနေမြင်ဆိုတဲ့စကားပုံပေါ်ပေါက်လာတာပေါ့ပုံမြင်အတိုင်းရှိမြင်အတိုင်းနေမြင်အတိုင်းနေစေဆိုတဲ့အသေးပင်ကိုဆိုလိုခြင်းဖြစ်ပါတယ်ဒီတစ်ခါမှာပင်ဝါရုံကဖျားလေးကိုလေ့လာကြရအောင်ပင်ဝါရုံနေခေါင်းစဉ်လေးကစိတ်နဲ့ငယ်တဲ့ညိုရောင်ပင်ဝါရုံလေယူသိမ်းနေရိမ့်နှွယ်မြောက်တောင်မြူခိုးရဲမောင်ဟိုတောင်ကြော့ကပန်းရွှေဥထောင်းငယ်တို့မြိုင်ဆောင်းမှာတွန်တန်ချိုလာတယ်ကွန်းခိုတဲ့နံအမည်မသိရှေးစာဆိုဒီကပြားကိုရေးခဲ့တဲ့သူသည်ဘယ်သူဘယ်ဝါဆိုတာမသိတဲ့အတွက်ကြောင့်အမည်မသိရှေးစာဆိုလို့ရေးထားတာဟုတ်ပြီပင်ဝါယုံလေးရဲ့အသေးပင်ကိုကြည့်ရအောင်ဝါပင်နေပေါ့ဝါပင်နေအများကြီးရှိတဲ့ဝေယုံတော်လေးပေါ့ဝါပင်ဆိုတာအရွက်ကလေးတွေကအစင်းရောင်အကိုင်းလေးတွေကအညိုရောင်လေးတိုက်လိုက်ပြီဆိုရင်မြောက်ကနေတောင်ကိုရိမ့်ရွယ်နေတော့တာပဲတဲ့လေထဲမှာလဲမြေခိုးလေးတွေကအုံမှန်နေတယ်ပြီးတော့တတော်ထူတဲ့စာပေါက်ရောက်နေတယ်ဆေးစုအုံမှန်နေတဲ့တတော်ကြီးထဲမှာဦးကောင်းငှက်ကလေးတွေကလည်းတွန့်ကျွလို့နေတာကြည်နူးစရာကောင်းတယ်တဲ့ပင်ဝါရုံကြီးအများကြီးရှိတဲ့နေရာမှာအရိပ်လဲရတယ်နားခိုလို့လဲရတယ်အေးချမ်းလှတယ်ဆိုတဲ့အကြောင်းအရာကိုဖော်ညွှန်းပြီးတော့ကြပြားလေးဖွဲ့ဆိုထားတာပါ